အလုံးမင်္ဂလာပါရှင်ကျမရဲ့မူးချန်နယ်ရဲ့ကြိုဆိုလိုက်ပါတယ်ကျမဒီနေ့ဆာမှာတော့ဒါ980ဟင်းဖြစ်ပါတယ်ဒါတော့9ကြော့နံပေါ့နော်ဒါ9ကြော့နံအနှစ်တိုးတရားလေးတဲမှာတော့ဒါတင်းင်းပြီးဒါတက်အသီးကင်းလေးတွေရဲ့ဒါတခွာပြီးဒါခင်းချင်းတီတီလေးဒါပဲကြသည်ကဲအလုံးအတူတူကျမနဲ့တို့ဆားလိုက်ရအောင်နော်အခုကျမ9ကြော့နံကငရုပ်ပြီးအနှစ်နဲ့အရင်ဆားမှာဖြစ်ပါတယ်ကဲဆားကြပါNgente. Che dire?ちょ
ားလို့တော့ကောင်းပါပါရှင်အခုလိုမျိုးအပြီးကြီးကြည့်ရှုပေးတဲ့တယောက်ချင်းသူတိုင်ကိုကျေးဇူးတင်ပါရှင်